One channel, breathe them now, alo may ming lava shame. Don't miss my sister Gani Piane to Sulai Pare. A good pia beaten a town yanni garo, good can our council, Mona Yone Batta de Jamai put to die with your pare. ပြီးတော့နောက်တစ်ခုကခြေကုန်လက်ပန်းကြတာပေးမန်းနာတွေကိုလည်းကာကွယ်ပေးနိုင်ပါတယ်။အကြောင်းကတော့မုံလာရွက်ကပေးတာမင်းစီကျွဲဝါစွာပါဝင်နေတာဖြစ်ပါတယ်။နောက်တစ်ခုကတော့စီးကျိုရောက်ကိုလည်းကာကွယ်ပေးပါတယ်။စီးကျိုကခုနောက်ပိုင်းမှာအဖြစ်များလာတယ်။ကျမကြီးပြဿနာတစ်ခုပဲဖြစ်ပါတယ်။မုံလာဥဖြူရွက်ကတဘာဝစီးရွှင်စီတမျိုးဖြစ်ပါတယ်။စီးကျိုတွေကိုကြည်စီနိုင်ပြီးတော့စီးအိမ်ကိုရှ
ခံစားခဲ့ပါတယ်။မုံလောင်းဖြူရွက်ကဒီပြဿနာတွေကိုပြည်လဲစေနိုင်ပါတယ်။ဘက်တီးရီးယားတွေကိုတိုက်ဖျက်ပေးနိုင်ပြီးတော့အယောင်ကျစေနိုင်ပါတယ်။အချောက်ခံထားတဲ့မုံလောင်းဖြူရွက်ချောက်ကိုအမှုန့်ကျပြီးတော့တကြားနဲ့ရေကိုရောပြီးစားပီးရုံမှာဒါကတော့ကိုခံအားကောင်းစေတဲ့မုံလောင်းဖြူရွက်နဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတာတွေကိုပြပြပေးခဲ့တာဖြစ်ပါတယ်။ခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတာလေးတွေကိုကျမတို့ One Channel ကနေဆက်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့အမေကြပါနဲ့အုံးရှင် One Channel ပရိသတ်များအားလုံးနဲ့ယောဂပြားတွေကင်းဝေးပြီးတော့တာယာပရှင်နဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။